ဖြစ်ညာလေဘာလဲဖြစ်ရမလဲငါအခုထမင်းစားဖို့ပြန်လာစားစရာဘာတစ်ခုမှမရှိဘူးဒါဒီကုန်းလုံးမင်းတောင်းဝင်နေလေကွာအော်ကိုကိုဟဲ့လေဗိုက်စားလာပဲအဲ့လောက်ဒီဒေါသထွက်စရာမလိုပါဘူးဟိုကိုကိုဘာစားချင်လဲမုခက်မာလိုက်မယ်လေမာနဲ့ဒါမှမဟုတ်အပြစ်မတော့စားနေလားမစားနိုင်ဘူးငါအပြစ်စားမစားချင်ဘူးသူများမင်းမှဆိုသူ့ယောက်ျားစားဖို့လေဖွက်ဖွက်ရရာချက်ထားကြတယ်မင်းကြတော့အဲ့လိုမဟုတ်ပါဘူးကွာကျမတော့တခြားသောမိန်းမတွေကိုအိမ်တွင်းမထမင်းချက်ကြုံသားတော့မနေနိုင်ဘူးကျမစီဝါလောက်တာပဲဝန်ထားပါလေမဆန်ပဲရှာကျင်တာအဲ့ကြောင့်ပြောတာမင်းနဲ့ငါရဲ့အရင်မိန်းမနဲ့ကွာပါမင်းကတခါလည်းပြောရတယ်မင်းချိုးရရှေ့ဆက်ပြီးပြင်းချင်းပြင်းမပြင်းမင်းနဲ့ငါလည်းမလွယ်ဘူးမရှင်းရလေရှင်းမရကြီးစုပြန်သွားကျင်လိုက်ကျမကိုအပြစ်မရှိအပြစ်ရှာအပြစ်တွေပဲမြင်နေတော့တာပဲဒီမှာကျမကရှင်ကျင်တော့ဘာတွေများထပ်လုပ်ပေးနေရအောင်မလဲဘာမှလုပ်ပေးကြမလို့ဘူးမင်းဘောအောင်မင်းရွေးချယ်တိုင်းမရှိဘူးမင်းသဘောပဲ